Hello, အားလုံးမင်္ဂလာပါကျွန်တော်ကက်စပါနေမှာခင်ဗျာကျွန်တော်ဒီနေ့ပြပြချင်တဲ့အကြောင်းအလေးရှိပါတယ် online shop လုပ်တဲ့သူတွေတော်တော်များများဒီနေ့အချိန်မှာ cosplay နဲ့ပတ်သက်ပြီးတော့ကိုယ်စားလှယ်ရှာပြီးတော့ပြန်ရောက်ချတာအများကြီးရှိပါတယ်အဲ့လိုရောက်ချတာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ video လေးမှာနည်းနည်းပါးပါးရှင်းပြချင်ပါတယ်ခင်ဗျာကိုယ်စားလှယ်ရအောင်ဘယ်လိုရှာမလဲဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်ကျွန်တော်တို့အလားကုန်နဲ့ပတ်သက်တဲ့ company တော်တော်များများကအယောင်စင်တာကြီးတွေမှာကုန်တိုင်းကြီးတွေမှာပြီးလို့ရှိရင်အယောင်ကောင်တာတွေမှာမတင်မဲနဲ့ online ကနေကိုယ်စားလှယ်ရှာပြီးတော့ဆင်ပွားပြီးတော့ပြန်ပြူရောက်ချနေရကျွန်တော်အနေနဲ့တွေ့မြင်ရပါတယ်ကျွန်တော်တင်တဲ့နိုင်ထဲမှာအလိုမျိုးရှိပါတယ်ဗျအဲကျွန်တော်အခုပြပြချင်တာကတော့အဲ့ဒီကိုယ်စားလှယ်ရှာတဲ့ခါမျိုးမှာဘယ်လိုပုံစံမျိုးနဲ့ကိုယ်စားလှယ်ရှာမလဲဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်ဆက်ပြီးတော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုဆက်ပြီးကြည့်ရှုပေးပါခင်ဗျာအလားကုန်နဲ့ပတ်သက်ပြီးတော့ကိုယ်စားလှယ်လုပ်မယ့်သူတွေအနေနဲ့အခုကျွန်တော်ဖော်ပြပေးမယ့်အချက်လေးကိုမှတ်ထားတင်ပါတယ်ပထမဆုံးအနေနဲ့ကတော့ကိုရောင်းချမဲ့ကွန်ပျူတာရဲ့အကြောင်းကိုအသေးစိတ်သိရှိနားလည်ထားဖို့တော့လိုပါတယ်။ကိုရောင်းတာကဘာမှမသိမနဲ့ကတ်စတမာမင်းရဲ့ခါမှာမရှင်းပြတတ်ဘူးဆိုလို့ရှိရင်တော့အဲ့ဒါကအဆင်မပြေပါဘူးခင်ဗျ။နောက်တစ်ချက်အနေနဲ့ကဘလို့လူတွေကိုကိုယ်စားလှယ်အဖြစ်ကန့်လိုက်ရမလဲဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်။ကျွန်တော်တို့အနေနဲ့ကိုယ်စားလှယ်အဖြစ်ရတာပြီးကိုယ်လည်းကွန်ပျူတာရောင်းတယ်။နောက်ထပ်ကိုယ်စားလှယ်ထပ်ရှာမယ်ဆိုလို့ရှိရင်ဘလို့လုပ်ရမလဲဆိုတော့ကိုထပ်ခေါ်မယ်ကိုယ်စားလှယ်ဒီစကားပြောဆိုပြပြဖို့လိုပါတယ်။ပြီးလို့ရှိရင်လည်းတော်တော်လေးထန်းထန်းမြန်မြန်ရှိဖို့လိုပါတယ်။အဲစကားပြောလဲပြောဆိုလဲမတက်ဘူး။နောက်ပြီးတော့ဈေးရောင်းတာနဲ့လည်းကြွညင်မှုမရှိဘူးဘာမှမလုံတက်ဘူးမကင်တက်ဘူးသူတစ်ပါးနဲ့လည်းပြောမှာဆက်တာတွေပါဖြစ်တယ်ဆိုလို့ရှိရင်လည်းကျွန်တော်အနေနဲ့ကိုယ်စားလှယ်ခေါ်လို့ရှိရင်သူ့မှာနေရက်သွားမှာဖြစ်ပါတယ်တောင်းထက်ရှာမယ့်ကိုယ်စားလှယ်လည်းရှိလာအောင်မဟုတ်ပါဘူးအဲ့ဒါကြောင့်မလို့ကိုယ်စားလှယ်ရှာတဲ့လူအနေနဲ့ကတော့ထက်ထက်မြက်မြက်တော်တော်လေးရှိရလူစကားပြောကောင်းတဲ့လူစကားပြောဆိုအဆင်ပြေတဲ့လူလူမှုဆက်ဆံရေးအပေါင်းသင်းကောင်းတဲ့လူကိုရှာပြီးတော့ကိုယ်စားလှယ်အနေနဲ့ခံထားလို့ရှိရင်တော့အဆင်ပြေနဲ့ကိုယ်စားလှယ်အများကြီးရမှာဖြစ်ပါတယ်ခင်ဗျနောက်တစ်ချက်အနေနဲ့ကကိုရောင်းချမဲ့ကွန်ပျူတာရဲ့အကောင်းကျိုးဆိုးကျိုးတွေကိုလည်းသိရှိနားလည်ထားဖို့လိုပါတယ်။ကိုတိုင်းစမ်းကြည့်ပြီးမှအဆင်ပြေတယ်ဆိုမှကိုကရောင်းချတင်ပါတယ်ကိုစလဲရှာတင်ပါတယ်တကယ်လို့ကွန်ပျူတာကမကောင်းတာကိုကဒီနေ့မှကိုစလဲစဝင်လိုက်တယ်။နောက်တစ်ရက်ကျလို့ရှိရင်ကတ်စတမာတွေစီကိုပြင်ညာထားတဲ့အတိုင်းရောင်းပြီးတယ်နောက်ပြီးတော့တခြားကိုစလဲတွေကိုလည်းကောင်းပါတယ်ဆိုပြီးညှို့ပြီးရောင်းမယ်ဆိုလို့ရှိရင်တော့အဲ့ဒါကအလိမ့်နေမှုဖြစ်ပါတယ်အဆင်မပြေပါဘူးခင်ဗျာအဲ့လိုမျိုးလုပ်မယ်ဆိုလို့ရှိရင်တော့အဲ့ကြောင့်မလို့ကိုစလဲဝင်ပြီဆိုလို့ရှိရင်ကိုရဲ့ရောင်းချမဲ့ကွန်ပျူတာ brand ကိုသိချင်တာလေးလေးလာပါသုံးကြည့်ပါဆန်းသုံးကြည့်ပါအဆင်ပြေတဲ့ကိုယ်နဲ့လည်းအဆင်ပြေတခြားသူတွေနဲ့လည်းအဆင်ပြေမယ်လို့ယုံကြည်ရသလိုရှိရင်တော့ကိုယ်စားလှယ်ထပ်ချလို့ရပါတယ် customer တွေကိုတိုင်းရရောင်းချပေးလို့ရပါတယ်ဗျနောက်တစ်ချက်အနေနဲ့ကဘဝအာမခံချက်ရှိမဲ့လုပ်ငန်းတွေသာလည်းတွဲဖို့ကျွန်တော်အကြံပြုချင်ပါတယ်ခင်ဗျာဘာလို့လဲဆိုတော့လက်ရှိ cosmetic နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဘက်ကနေဝင်လာတဲ့ commission များပါတယ်အဲ့ဒီမှာဆိုလို့ရှိရင်လည်းတကယ်အမှန်ကန် commission လည်းရှိလို့ဒီ digital တွေကိုလည်းကိုယ်စားလှယ်ရှာခိုင်းပြီးရောင်းတာတွေလည်းရှိပါတယ် FDA များထားတဲ့ commission လည်းရှိပါတယ်အဲ့တော့ကြောင့်မလို့ကျွန်တော်အနေနဲ့ကဝင်ရောက်ချမဲ့ commission ကတကယ်ကိုယ့်ဘဝအတွက်ကိုအဲ့ကံမှာဖြစ်ပေါ်မှာတည်တာလားတည်တာပြီဆိုလို့ရှိရင်တော့အဲ့လိုမျိုးလုပ်ငန်းတွေနဲ့လက်တွဲတင်ပါတယ်ဗျနောက်တစ်ချက်အနေနဲ့က brand အတွက်ရှိတဲ့လူတွေကိုထိုးရောက်မှုမချိုးစားပါနဲ့ဘာဖြစ်လို့လဲဆိုတော့မိန်ကလေးတော်တော်များများက cosmetic သုံးတဲ့ခါမျိုးမှာ brand တချို့သုံးတဲ့လူရှိပါတယ်တကယ် brand ဆွဲကြည့်တဲ့လူတွေရှိပါတယ်အဲ့လို brand ဆွဲကြည့်တဲ့လူတွေကျတော့သူတို့ကဘယ်တော့ပဲအစ်စ်တွေပေါ်ပေါ်သူတို့သုံးနေကြ brand အပြင်ကိုတခြား brand သုံးမှာမဟုတ်ပါဘူးအဲ့အတွက်ကြောင့်မလို့သုံးနေတဲ့ကအဲ့လို brand ဆွဲရှိတဲ့လူတွေရောက်မယ်ဆိုလို့ရှိရင်တော့အချိန်ကုန်လူပဲဖြစ်ပါလိမ့်မယ်ဒါပေမဲ့ကိုယ့်ရဲ့ပစ္စည်းတော့ညွှန်ပြပေးဖို့ဘလို့တုံးကြည့်တင်ပါတယ်ဆိုပြီးတော့ကြော်ညာပြီးလို့ရပါတယ်ဒါပေမဲ့အတင်းတော့ထိုးမရောင်းတင်ပါဘူးကိုယ့်ရဲ့ကွန်ပျူတာဝင်မဲ့ customer ကိုတက်ကက်ထားပြီးတော့တည်တည်ရှာရှာခွေရပါမယ်ဗျနောက်တစ်ချက်အနေနဲ့ကငွေရဖို့တမျိုးတည်းမကြည့်ပါနဲ့ကိုယ်အောက်မှာရှိခဲ့ကိုယ့်ရဲ့ကိုယ်စားလှယ်တွေလည်းကိုယ်ဖြန့်ဖြူးထားတဲ့ကိုယ်စားလှယ်တွေလည်းသူတို့လည်းဘလို့ရောင်းရင်အဆင်ပြေရမလဲဆိုတာကိုလည်းကိုယ်ကကြည့်ပြီးတော့ဆွေးနွေးတိုင်မင်းညှိနှိုင်းတင်ပါတယ်သူတို့လည်းလမ်းညွှန်တင်ပြပေးတင်ပါတယ်ဗျအတင်းထိုးရောင်းတာမျိုးလည်းလုံးဝမလုပ်ပါနဲ့ဘာဖြစ်လို့လဲဆိုတော့ customer တော်တော်များများကကိုယ်ကြိုက်မှဝယ်တာများပါတယ်သူတို့ကိုအတင်းထိုးရောက်မယ်ဆိုလို့ရှင်တော့ပဲ customer ကမှကောင်းကောင်းမွန်မွန်ကြည်ကြည်ပြူနေဝယ်မှာမဟုတ်ပါဘူးစိတ်ထဲမှာတမျိုးဖြစ်သွားပါလိမ့်မယ်ဗျကိုယ်စားလှယ်ရှာတဲ့ခါမှာလည်းကိုယ့်ရဲ့ကြိုးစားမှုကိုတစ်ဖက်လူကယုံကြည်လာပြီးဆိုတော့မှကိုကကိုယ်စားလှယ်ရှာတင်ပါတယ်ဒီနေ့ကိုယ်စားလှယ်ဖြစ်တယ်နောက်ရက်ရောက်လို့ရှင်ကိုယ်စားလှယ်အစ်တေကိုထပ်ညုံပြီးထပ်ရှာတယ်ဆိုလို့ရှင်တော့အဲ့ဒီအလောက်ကလုံးဝမလုပ်တင်တဲ့လုပ်ရဖြစ်ပါတယ်မိတ်ဆွေနေနဲ့မှတ်ထားမှာအပြောကောင်းမှုထက်ယူသားဖို့လိုပါတယ်ခင်ဗျနောက်ဆုံးအရေးကြီးတဲ့အချက်တစ်ခုကျွန်တော်ပြောပြပေးပါမယ်အဲ့ဒါကတော့ဘယ်လုပ်ငန်းမဆိုဘယ်သူမဆိုလုပ်ငန်းလုပ်တဲ့ဆိုတိုင်းတော့အရေးကြီးပါတယ်အဲ့ဒါကဘာလဲဆိုတော့ personal branding ကောင်းမှုပါ personal branding ကောင်းမှုဆိုလို့ရှိရင်ကိုကဘာလို့လုပ်ဟောပေါ့တင့်တယ်နေမှာဖြစ်ပါတယ်ကိုရဲ့ commission ထုတ်တာပဲဖြစ်ဖြစ်သူများစီကတဆင့်ယူရောင်းတာပဲဖြစ်ဖြစ်သူများရဲ့ commission ကိုကြော်ညာတာပဲဖြစ်ဖြစ်ကိုစလဲရှာတာပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်ကိုက personal branding ထိစောက်ထားတယ်လို့ personal branding ကောင်းတဲ့လူဆိုလို့ရှိရင်တော့ကိုစီမှာပဲအကုန်လုံးကလာပြီးတော့ကိုနဲ့ချိတ်ဆက်ပြီးတော့လုပ်ငန်းလူလူလောက်ကြမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကိုကိုယ်တိုင်ကလည်း personal branding ကိုကောင်းမှုသာထိစောက်ထားဖို့လိုပါတယ်ဟုတ်ကဲ့ခင်ဗျာကျွန်တော်အခုပြပြပေးလိုက်တဲ့အချက်လေးကိုမှတ်ထားပြီဆိုလို့ရှိရင်တော့မိတ်ဆွေအနေနဲ့ကိုယ်စားလှယ်ရှာတဲ့အခါမှာဘယ်လိုမျိုးရှာမလဲဆိုတော့သိသားသိမိလို့ထင်ပါတယ်မိတ်ဆွေတို့အနေနဲ့လည်းကျွန်တော်အခုပြပြလိုက်တဲ့ဗီဒီယိုလေးကိုသဘောကျတယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ထားပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်မိတ်ဆွေတို့အဆင်ပြေလုပ်ငန်းကံကံနေတိုးတက်အောင်မြင်ပါစေခင်ဗျာကျွန်တော်ကတော့ Gaspar လေးပါခင်ဗျာအားလုံးပဲနှုတ်ဆက်ပါတယ်ဗျာတတ်တာ